နိုင်ငံတော်ဤနိုင်ငံပုဂ္ဂိုလ်နဲ့ပတ်သက်ပြီးတော့သတင်းမားတွေထုတ်လွှင့်ပြီးတော့ဆိုရှယ်မီဒီယာမှာတင်တဲ့ကိစ္စဖြစ်ပါတယ်။အဲဒုန်းကနိုင်ငံတော်ရဲ့နိုင်ငံပုဂ္ဂိုလ်ကိုဗစ် -19 ဟို positive ဖြစ်သွားပြီးနောက်လူစားထိုးထားတယ်စသည်ဖြင့်ကျန်းမာရေးအခြေအနေရပါတော့အချိန်ချင်းချင်းချင်းလဲကျွန်တော်တို့ရှင်းခဲ့ရပါတယ်။နောက်ချက်ကတော့ဟိုဒီကိစ္စကသတင်းမားတွေပြန့်နှံ့လာတဲ့ကိစ္စတွေကကျွန်တော်တို့ဒီကဝန်နီးကလာတဲ့ခါမှာပို့ပြီးတော့ဟိုမြင်မားလာတယ်ပေါ့နော်ပို့ပြီးတော့များပြားလာတာလည်းတွေ့ရပါတယ်အဲ့တော့ဒီကိစ္စနဲ့ပတ်သက်လို့ကျွန်တော်တို့သတင်းတောက်တွေကိုလည်းကျွန်တော်တို့ပြောပြပြီးဖြစ်ပါတယ်ဒါတွေကိုကျွန်တော်တို့စီစစ်ဖော်ထုတ်ပါမယ်ဆိုပြောထားတယ်စီစစ်ကျွန်တော်တို့ဖော်ထုတ်ပါတယ်ဖော်ထုတ်လိုက်တဲ့ခါမှာကျွန်တော်တို့အခု screen share လုပ်ပါမယ်အဲ့မှာတို့ရဲ့အချက်လက်တွေပေါ့နော်ကျွန်တော်တို့ရရှိပါတယ်ပထမဆုံးတယောက်ကတော့ဒီနိုင်ငံတော်ရဲ့တိုင်းပြည်ပုဂ္ဂိုလ်နဲ့ပတ်သက်ပြီးသတင်းမှာထုတ်လင်းတာပေါ့နော်ထုတ်လင်းတာကတော့ Facebook အကောင့်နာမည်ကညိုဝင်းခေါ်ပါတယ်ဒီ screen မှာကျွန်တော်ပြထားတဲ့သူ့ရဲ့ URL ရှိပါတယ်ဒါကသူ့ရဲ့ wall ပုံသူ့ရဲ့ profile picture ပေါ့နော်အဲ့တော့ကျွန်တော်တို့ဒီ Facebook အကောင့်နဲ့ပတ်သက်လို့စစ်ဆေးလိုက်တဲ့အခါမှာမွေးနေ့တက်ကလေး22/6/1943မှာမွေးတယ်ဘုံမူကြီးအငိမ့်စားပေါ့နော်ဘုံမူငင်းစားဖြစ်တယ်ဆက်သက်ကလိုဘလောက်မဆင်ခုနှစ်ကနေပြီးတော့တန်းတန်းဆင်းလာတယ်အခုလက်ရှိနေရလိမ့်စာကရန်ကုန်မြို့မှာနေတယ်နောက်အငင်းစားတာမကြီးလည်းဖြစ်တယ်ဆိုတာကျွန်တော်တို့ဖော်ထုတ်ရရှိပါဒါသူ့ရဲ့ဓာတ်ပုံဖြစ်ပါတယ်ဒီဓာတ်ပုံนี่ဟို profile man ပေါ့နော်စီစစ်ရရှိသူတရင်မတင်တာကအခုလိုပဲအတိုင်းခံပုဂ္ဂိုလ်ရဲ့ဓာတ်ပုံนี่ပေါ့နော်ဒါတွေနဲ့ misinformation တွေလောက်ခဲ့တာဖြစ်ပါတယ်ဒါပထမဆုံးတယောက်ပါနောက်တယောက်ကတော့နှင်းဝေလွင်ဖြစ်ပါတယ်အတင်ပြပါတိုင်းကျွန်တော်တို့ဟို Facebook profile Facebook ဟို account ပေါ့နော်ဒီ URL မှာရှိပါတယ်သူ့ရဲ့အချက်လက်တွေကိုစီစစ်လိုက်တဲ့အခါမှာ Data Mate မြန်မာ Company Limited ဆိုတော့ဒီဘေးမှာပါပါတယ်လယ်ကူမြို့ရန်ကုန်တိုင်းဒေသကြီးလယ်ကူမြို့မှာနေထိုင်တဲ့လူဒီတိုင်းနဲ့သူဖြစ်တယ်သူတင်ထားတဲ့သူရဲ့ဟိုဓာတ်ပုံမူရင်းအမှန်ပေါ့နော်ဒီမှာအကောင့်မှာတွေ့ရတဲ့အချက်လက်တွေဖြစ်ပါတယ်အဲ့တော့သူတင်ထားတဲ့ဟာကတင်ပြပါတိုင်းပဲကျွန်တော်တို့ဟိုသတင်းမားတွေပေါ့နော်သတင်းမားတွေအများကြီးတင်ထားတာတွေကျွန်တော်တို့တွေ့ပါတယ်နောက်တစ်ယောက်ကတော့ရှမ်းပြည်နယ်တောင်ကြီးမြို့မှာနေတဲ့မင်းမင်းဆိုတာဖြစ်ပါတယ်အခုဟိုသူရဲ့ Facebook အကောင့်ကြံပြပါတိုင်းကျွန်တော်တို့မြင်တွေ့ရပါတယ်ပြီးရင်ဒီမှာသူ့ရဲ့ status တွေပေါ့နော်တင်ထားတဲ့ post တွေကဟိုတကယ်ကျွန်တော်တို့သတင်းအမှားတွေဖြစ်နေတာဖြစ်ပါနောက်တစ်ယောက်ပေါ့နော်ခန့်စင်ဦးဆိုတာကသူကပဲခူးတိုင်းဒေသကြီးပဲခူးမြို့မှာနေတယ်သူ့ရဲ့ Facebook account မှာမြင်ရတဲ့ဟာတွေကတော့အခုကျွန်တော်တို့ screen မှာတွေ့ရတဲ့အတိုင်းပဲပေါ့နော်ဟိုတကယ်ကိုဒီလိုမျိုးသတင်းတူတွေသတင်းမားတွေကိုတင်နေတဲ့အကောင့်ဆိုတော့ကျွန်တော်တို့တွေ့ပါတယ်။နောက်တစ်ယောက်ကတော့ကျွန်တော်တို့မိုးမခဖြစ်ပါတယ်။မိုးကုတ်မှာနေတယ်။အဲသူ့ရဲ့အဲ Facebook ကတော့တင်ပြပါတိုင်းကျွန်တော်တို့မြင်ရတယ်ဒါသူ့ရဲ့ဓာတ်ပုံတွေဖြစ်ပါတယ်။ Facebook မှာတင်ထားတဲ့ဟာတွေနောက်ပြီးတော့ဟိုဒီလူကြီးတွေရဲ့ကျွန်တော်တို့အကြီးအကဲတွေရဲ့သတင်းနဲ့ပတ်သက်လို့ပေါ့နော်တင်ထားတဲ့အချက်အလက်တွေကျွန်တော်တို့စစ်ဆေးရရှိပါတယ်။နောက်တစ်ယောက်ကတော့ထိုင်းနိုင်ငံဆိုတော့လိပ်စာနဲ့ကျွန်တော်တို့ဟိုတွေ့ပါတယ်ဒါကတော့ဟိုကယ်လီဖိုးနီးယားမှာလောက်လာတယ်ပါ냐သစတဲ့ဒါပေမဲ့ဒီဓာတ်ပုံရပါတော့သူ့ရဲ့ Facebook မှာတင်ထားတဲ့ဓာတ်ပုံတွေရကျွန်တော်တို့စီစစ်ပေါ်ထုတ်လို့ရတာတွေအများကြီးရှိပါတယ်နောက်တစ်ယောက်ကတော့ကျွန်တော်တို့နေကြီးပေါ့နော်ရန်ကုန်လိပ်စာနဲ့အမျိုးသမီးတစ်ယောက်ဖြစ်ပါတယ်သူမှလည်းဒီလိုသတင်းမားတွေပေါ့နော်သတင်းမားတွေကျွန်တော်တို့တင်လာတာတွေ့ပါတယ်သူ့ရဲ့ဟို personal account ဓာတ်ပုံတွေဖြစ်ပါတယ်တင်ထားတဲ့ကျွန်တော်တို့ screen shot တွေထည့်ထားတာဖြစ်ပါတယ်နောက်တစ်ယောက်ကတော့ကျွန်တော်တို့ဟိုဓာတ်ပုံပေါ့နော်ဓာတ်ပုံကိုတော့ကျွန်တော်တို့စီစစ်ဖော်ထုတ်လို့ရပါတယ်သူ့ရဲ့နေရာလိပ်စာကတော့ကျွန်တော်တို့ဟိုသူ့ထဲမှာစင်ကာပူလို့ဖော်ပြထားတော်ညာလည်းပဲဘလိုဘလိုဆိုတော့ကျွန်တော်တို့ဆက်ပြီးတော့စီစစ်ဖော်ထုတ်ထားပါတယ်နောက်တစ်ယောက်ကတော့တောင်းနိုင်ဦးပေါ့နော်
တောင်းနိုင်ဦးဆိုတော့ဒီပုံစံနဲ့ပေါ့နော်အဲဒီမှာတွေ့မြင်ရတဲ့အတိုင်းသူကတော့မန္တလေးလိပ်စာမန္တလေးလိပ်စာနဲ့ဖြစ်ပါတယ်နောက်မန္တလေးရပဲနောက်တစ်ယောက်ကတော့ကျွန်တော်တို့တခင်ဘဆိုပေါ့နော်အဲ့မှာသူ့ရဲ့ profile picture မှာတော့မြင်ရတဲ့အတိုင်းပဲပေါ့နော်ဒီဒစိတ်တွေနဲ့ဒီလိုပုံစံမျိုးတွေကျွန်တော်တို့တွေ့ပါတယ်သူ့ရဲ့ကျွန်တော်တို့ဟို Facebook ကနေပြီးတော့ live ပြီးတော့ကျွန်တော်တို့ဟိုတွေ့ရှိရတဲ့သူ့ရဲ့ပါကာကန်ရှင်ရဲ့တပ်ပုံတွေပေါ့နော်သူ့ရဲ့လှုပ်ဆောင်ချက်တွေဒါတွေကျွန်တော်တို့တွေ့ပါတယ်နောက်သူတရင်မားနဲ့ပတ်သက်ပြီးတော့ရေးထားတဲ့ဟာတွေဖြစ်ပါတယ်ဒါတွေကတော့ဟိုကျွန်တော်တို့ဟိုနိုင်ငံတော်အကြီးအကဲတွေပေါ့နော်အဲ့ပုံမှာမှားရွံ့တဲ့အပြင်ဟိုတမင်တက်တက်ကိုပေါ်ပြထားတဲ့အချက်လက်တွေအများကြီးတွေ့ပါတယ်နောက်တစ်ယောက်ကတော့ကျွန်တော်တို့ငြိမ်းနိုင်ဖြစ်ပါတယ်သူ့ရဲ့ profile မှာတင်ပြထားတဲ့တပ်ပုံသူ့ရဲ့အပေါင်းအသင်းနေနဲ့အဲကျွန်တော်ဟိုအချက်လက်တွေပေါ့နော်ဒါတွေကျွန်တော်တို့ရပါတယ်နောက်ဂျန်နာတွေကတော့ကျွန်တော်တို့ page တွေဖြစ်ပါတယ်မှန်မှန်ကန်ကန်အောင်ငန်းဆိုတော့ဒီ page ရဲ့ကျွန်တော်တို့ကဘာတွေ့လဲဆိုတော့ဖုန်းနံပါတ်တွေ့ပါတယ်နောက်ဒီ page ကိုဖွင့်ထားတဲ့ကျွန်တော်တို့ Gmail လိပ်စာကျွန်တော်တို့ရပါတယ်ဖုန်းနံပါတ်ရပါတယ်ဒါဒီတရင်မဖြန့်တဲ့တစ်ခုပေါ့နော်နောက်တစ်ခုကတော့ကျွန်တော်တို့မြန်မာပြည်သား page ဖြစ်ပါတယ်ဒီ page ကိုနဲ့ဒီ page နဲ့ဆက်စပ်တဲ့ဖုန်းနံပါတ်ပေါ့နော်ဖုန်းနံပါတ်ကျွန်တော်တို့ရပါတယ်ပြီးရင်သူ့ရဲ့ Gmail account ပေါ့နော် Gmail account ကျွန်တော်တို့ရပါတယ်နောက်မုံရွာက message ဆိုတော့အာကျွန်တော်တို့ရပါတယ်သူ့ရဲ့လိပ်စာတော့ခုနကကြည်ခင်ပေါ့နော်သူ့ရဲ့နာမည်ကဒီပေါ်မှာ message လို့အိုး profile name မှာဖော်ပြထားတော့လေကြီးခင်ဆိုတာကျွန်တော်တွေ့ပါတယ်သူရေးထားတဲ့သတင်းမတွေဖြစ်ပါတယ်နောက်မိုးဆက်ထွန်းပေါ့နော်အဲ့ဒါလည်းကျွန်တော်တို့ဓာတ်ပုံနေနဲ့ကျွန်တော်တို့ဖြည့်စစ်ပြီးတော့တွေ့ရှိရပါတယ်ပြောရရင်တော့ကျွန်တော်တို့ဒီအောက်မှာလည်းပြီးရင်တော့ကျွန်တော်တို့သတင်းတောက်တွေကိုဒါကိုကျွန်တော်တို့ဟိုအင်တော် group မှာကျွန်တော်တို့ဖြန့်ဝေပေးမှာဖြစ်ပါတယ်ဒီမှာကျွန်တော်တို့ဖော်ထုတ်ရရှိတဲ့အခါမှာနေရာလိပ်စာတွေဖော်ထုတ်ရရှိတယ်။သူတို့ရဲ့ဓာတ်ပုံအမှန်တွေဖော်ထုတ်ရရှိတယ်။သူတို့ရဲ့ social activity တွေကိုကျွန်တော်တို့ဖော်ထုတ်ရရှိတယ်။အဲ့မှာမှပတ်သက်ပြီးတော့မဟုတ်မမှန်ပေါ့နော်။ဒီလိုမျိုးတင်ထားတဲ့ဟာတွေလည်းကျွန်တော်တို့တွေ့ပါတယ်။ဟိုအချက်လက်တွေလည်းကျွန်တော်တို့စီမှာမှတ်တမ်းမှတ်ရတယ်အထောက်ထားတွေရှိပါတယ်။ဆိုလိုတာကတော့ဒီအကောင့်တွေကိုကြည့်လိုက်ရင်ဟိုကျွန်တော်တို့ကသူတို့ရဲ့နိုင်ငံရေးထောက်ခံမှုပေါ့နော်နိုင်ငံရေးထောက်ခံမှုရဘလို့ဘလို့ရှိတယ်ဆိုတာကျွန်တော်တို့တွေ့နိုင်တယ်ဒီအုပ်စုကတော့နှစ်စုပေါ့နော်နှစ်စုအားဖြင့်ကျွန်တော်တို့တွေ့တယ်နောက်ဟိုကျွန်တော်တို့တနိုင်ငံလုံးမှာဟိုပြရှိရတယ်ပေါ့နော်အကောင့်တွေစီစစ်ဖော်ထုတ်ရတဲ့ဖုန်းနံပါတ်တွေနောက်သူတို့ရဲ့ဓာတ်ပုံတွေနောက်သူတို့ရဲ့ဖွင့်တဲ့ Gmail လိပ်စာတွေဒီအကောင့်ဖွင့်ထားတဲ့ဖုန်းနံပါတ်တွေပေါ့နော်ဒါတွေလည်းဟိုကျွန်တော်တို့အများကြီးတွေ့ပါတယ်။တွေ့တော့ဒီဟာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့စီစစ်ဖော်ထုတ်လို့ရတဲ့ခါမှာကျွန်တော်တို့ဥပဒေကြောင်းရညှိစွန်းပါတယ်။ညှိစွန်းပါတယ်ကျွန်တော်တို့အရေးကြီးလို့ရပါတယ်။သို့တော့ဒီဟာတွေကိုကျွန်တော်တို့ဟိုတင်ပြပါတယ်။ဒီအကောင့်တွေဒီအကောင့်တွေနဲ့ပတ်သက်လို့တော့ဒီလိုမျိုးသတင်းမားတွေတင်နေတယ်။အဲနိုင်ငံခေါင်းဆောင်တွေနဲ့ပတ်သက်တဲ့လှုပ်ကြံသတင်းတွေတင်နေတယ်ဆိုတာကျွန်တော်တို့တင်ပြပါတယ်။အဲကြောင့်တော့ဒီသတင်းမားဖြန့်ဝေတဲ့သူတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့နိုင်ငံတော်ရဲ့တိုင်ပင်ပုဂ္ဂိုလ်ကလမ်းညွှန်ချက်ပေးပါတယ်။ဒီလမ်းညွှန်ချက်ကတော့သူ့အနေနဲ့ကတော့ဒီသတင်းမားဖြန့်တဲ့လူပုဂ္ဂိုလ်တွေအဖွဲ့အစည်းတွေကိုအရေးမကြီးလို့ပါဘူး။ဒါနံပါတ်1ပါအရေးမကြီးပါဘူး။နံပါတ်2ကတော့ဒီသတင်းမားတင်တဲ့ပုဂ္ဂိုလ်တွေအဖွဲ့အစည်းတွေရဲ့အမည်တွေလှုပ်ဆောင်ချက်တွေကိုအများသိအောင်ဆောင်ရွက်ပေးပါပေးဖို့နော်ဒီလောက်ဆိုရင်လုံလောက်ပါတယ်ပေါ့နော်ဒီ၃ချက်ပြောပါတယ်နံပါတ်၁ကတော့ဒီသတင်းမားတွေလှုပ်ကြံသတင်းတွေတင်တဲ့လူတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အရေးမယူဘူးနံပါတ်၂ကတော့ဒီသတင်းမားတွေတမင်တသက်ပေါ့နော်ရည်ရွယ်ချက်ရှိရှိတင်ပြတဲ့အာလူတွေအဖွဲ့အစည်းတွေရဲ့အမည်တွေကိုအများသိအောင်ဆောင်ရွက်ပေးဖို့နံပါတ်၃ကတော့ဒီလုံဆောင်ချက်နှစ်ခုဆိုရင်တော့လုံလောက်ပါတယ်လို့ဟိုကျွန်တော်တို့လမ်းညွှန်ပါတယ်ဒါကြောင့်ကျွန်တော်တို့အနေနဲ့ဒီပုဂ္ဂိုလ်တွေကို
ကျွန်တော်တို့ဟိုနိုင်ငံတော်ဤတိုင်းငံပုဂ္ဂိုလ်ရဲ့လမ်းညွှန်ချက်ရစီစစ်ဖော်ထုတ်ရရှိတော်လဲကျွန်တော်တို့အရေးယူမှာမဟုတ်ပါဘူးအရေးမယူသို့တော့ကျွန်တော်တို့ဒီအခုဒီ press briefing အတွက်ကျွန်တော်တို့ဖွင့်ထားတဲ့စာမျက်နှာကျွန်တော်တို့ကြံကြားရေးရဲ့ဟို social media ပေါ့နော် page တွေကနေပြီးတော့ကျွန်တော်တို့အများပြည်သူသိအောင်ထုတ်ပြန်သွားမှာဖြစ်ပါတယ်နောက်ချက်ကတော့ကျွန်တော်တို့ဒီကာလမှာကျွန်တော်တို့ခြံတဲ့သတင်းမားတွေဟိုဖြန့်ဝေနေတဲ့အချို့နိုင်ငံရေးပါတီခေါင်းဆောင်အချို့ပေါ့နော် COVID-19 နဲ့ပတ်သက်လို့သတင်းမားတွေဟိုဖြန့်နေတာကြီးကျွန်တော်တွေ့ပါတယ်ဒီဟာနဲ့ပတ်သက်လို့လည်းကျွန်တော်တို့ကျန်းမာရေးနဲ့အားသာဝန်ကြီးဌာနကနေပြီးတော့ကျွန်တော်တို့ထုတ်ပြန်ထားပြီးဖြစ်ပါတယ် COVID နဲ့ပတ်သက်လို့သတင်းမားတွေသတင်းတူတွေဖြန့်ဝေတာတွေလုပ်မယ်ဆိုရင်အရေးယူဖို့ပြောထားပြီးဖြစ်ပါတယ်အဲ့အတွက်လည်းကျွန်တော်တို့ဟိုဒီကာလမှာပေါ့နော် COVID-19 ကိုရင်ဆိုင်နေတဲ့အချိန်မှာအများပြည်သူကြားမှာဟိုထိတ်လန့်ကြဖြစ်အောင်ထင်အောင်ထင်မှားဖြစ်အောင်နောက်တစ်ခုကလက်ရှိဆောင်ရွက်နေတဲ့ပေါ့နော်ကျန်းမာရေးဝန်ထမ်းတွေရဲ့ကြိုးပမ်းဆောင်ရွက်ချက်တွေပေါ်မှာဟိုတက်ရောက်မှုပေါ့နော်ဟိုစိုးကျိုးတက်ရောက်မှုတွေဖြစ်သွားစေမယ့်ဟာတွေကိုမလုပ်ဖို့ကျွန်တော်တို့ဟိုထပ်မံပြီးပြောကြားလိုပါတယ်ဟိုပြောရရင်တော့ဒီကျွန်တော်တို့ဒီ front line ပေါ့ရှေ့တန်းမှာတကယ်ကိုကျွန်တော်တို့ဆောင်ရွက်နေတဲ့ကျန်းမာရေးဝန်ထမ်းတွေပရာဟိတတွေကျွန်တော်ပြည်သူတွေပေါ့နော်ဒီလိုပူပေါင်းဆောင်ရွက်မှုကကျွန်တော်တို့ညီညွတ်ညွတ်နဲ့ဆောင်ရွက်နေတဲ့အချိန်မှာဘေးထိုင်ပူပြောပေါ့နော်ဘေးထိုင်တယ်ပူပြောတယ်ပြီးရင်မဟုတ်မှမှန်သတင်းတွေနဲ့လှုပ်ကြံပြီးတော့ပြောကြတယ်ဒီဟာတွေကတနိုင်ငံလုံးနဲ့ရှင်ရင်ပေါ့နော်တနိုင်ငံလုံးနဲ့ရှင်မလှုပ်တဲ့မလှုပ်တိုက်တဲ့ကိစ္စလို့ကျွန်တော်တို့မြင်ပါတယ်ပြီးရင်ကျွန်တော်တို့စီစစ်တဲ့အခါမှာအကောင့်ဒစေးပဲဖြစ်သွားတယ်ဆိုပြီးတော့အကောင့်ကိုဖြုတ်ပစ်တာကြီးလည်းရှိတယ်သူ့အကောင့်ကိုဖြုတ်ပစ်တယ်ဖြုတ်ပြပေးမယ်လို့ကျွန်တော်တို့စီမှာတော့ခိုင်ပါတဲ့အထောက်အထားတွေရှိပါတယ်။ဒါရင်းနဲ့ပတ်သက်လို့လည်းကျွန်တော်တို့ဥပဒေရပါတော့။လက်ရှိချိန်မှာဥပဒေရအရေးယူလို့ရနိုင်တဲ့အနေအထားတွေဖြစ်ပါတယ်။နိုင်ငံနဲ့နိုင်ငံတိုင်းကကျွန်တော်တို့ COVID-19 ကိုပေါ့နော်။သူနီးသူဟန်နဲ့သူ့ရဲ့ရှိတဲ့အရင်းမြစ်နဲ့ကျွန်တော်တို့ဖြည့်ရှင်း၊ကင်တယ်ဖြည့်ရှင်းဆောင်ရွက်နေတဲ့အချိန်မှာအထူးသဖြင့်ကတော့ဒီလိုမျိုးပေါ့နော်။ဟိုကျွန်တော်တို့ဘေးကနေပြီးတော့ပူးပေါင်းပါဝင်ဆောင်ရွက်ခြင်းလည်းမရှိ။နောက်အများပြည်သူရဲ့အကျိုးအတွက်ကျွန်တော်တို့ဟိုထဲထဲဝင်ပေါ့နော်တစုံတစ်ခုမှဆောင်ရွက်ခြင်းမရှိဘဲနဲ့ဆိုရှယ်မီဒီယာကနေပြီးတော့ဒီလိုမျိုးလှုပ်နေတာတွေကတော့မလှုပ်တဲ့မလှုပ်တတ်အပ်တဲ့အိစားတွေဖြစ်တယ်လို့ကျွန်တော်တို့အနေနဲ့မြင်ပါတယ်ဒီလိုမျိုးနိုင်ငံတော်ရဲ့တိုင်ငံပုဂ္ဂိုလ်နဲ့ပတ်သက်လို့သတင်းမားတွေဖြန့်ချီတဲ့ကိစ္စမှလည်းကျွန်တော်တို့စီစစ်ဖော်ထုတ်လို့ရပါတယ်မရဘူးမရှိပါဘူးရပါတယ်ဖုန်းနံပါတ်တွေရတယ်နေရာလိပ်စာတွေရတယ်သူတို့ဖွင့်ထားတဲ့ Gmail တွေကျွန်တော်တို့ရပါတယ် page တွေရောအကောင့်တွေရောအော်တို့ရဲ့ social contact တွေကျွန်တော်တို့အများကြီးရပါတယ်။ဒီရတဲ့ပုံမှာဟိုနိုင်ငံတော်ရဲ့တိုင်ငံပုတ်ကတော့ခုနပြောတဲ့လမ်းညွှန်ချက်300နဲ့ပဲကျွန်တော်တို့ဆောင်ရွက်ဖို့လမ်းညွှန်ထားတဲ့အတွက်ဒီကောင်မီဒီယာတွေသိအောင်ကျွန်တော်တို့ပြောကြားခြင်းဖြစ်ပါတယ်။